မင်္ဂလာကိုထင်ရင်ပြန်လက်တုံပြန်မယ်လို့မင်္ဂလာတွေပြည်ထိုင်ဝန်ကြီးကတတိပေးပါတယ်မင်္ဂလာတွေပိုင်နယ်ကမတိုက်ဖို့မြန်မာစစ်တပ်ကိုရောအေအေကိုပါတတိပေးထားပြီးဖြစ်လာမယ်ဆိုရင်လက်တုံပြန်မယ်လို့မင်္ဂလာတွေပြည်ထိုင်ဝန်ကြီးအာဇာဒူဇာမန်ကမရက်ကမနေ့ကပြောပါတယ်မြန်မာပြည်မှာဘလို့အခြေအနေဖြစ်နေလဲဆိုတော့ကျွန်တော်တို့တိတိကျကျမသိရပါဘူးဒါပေမဲ့သိကြတာတစ်ခါလေမင်္ဂလာတွေနေကြောင်တဲ့ BGB ဖွဲ့တွေကိုမှားပစ်တာနဲ့ရှိတယ်ဒါကြောင့်မင်္ဂလာတွေအလံတွေမပစ်ဖို့သူတို့ကိုပြောထားတယ်လို့ပြောပါတယ်လက်မြတဲ့မှာတက်ခွနကလည်းစိန်မာတင်ကျွန်းကြားကတချို့နေရာတွေမှာဘင်္ဂလားလေးပိုင်နေပြတဲ့ချက်တွေပြောင်းနေတယ်လို့လက်မြတော်ပြီးဖြစ်တာမျိုးတွေရှိတယ်လို့ဆိုပါလေအဲ့ဒီရေချောင်းမှာသွားလာနေတဲ့သူတွေကိုသတိထားဖို့လည်းဘင်္ဂလားလေးပြည်ထောင်ဝင်ကြီးကပြောလိုက်ပါတယ်ဒါအပြင်မကြောင်သေးခင်ကတိုက်ပွဲတွေတွင်မှာအေဘက်ကမြန်မာနယ်စပ်တိကချတဲ့မျိုးကြီးတော်တော်များများကိုတက်ခိုက်ထင်ရောက်ထားပြီးမြန်မာလုံခြုံရေးတပ်ဖွဲ့ဝင်တွေဘင်္ဂလားလေးဘက်မှာခိုလုံနေတဲ့အခြေအနေတွေလည်းရှိတယ်လို့ဘီဒင်္ဂလားလေးပြည်ထောင်ဝင်ကြီးကပြောပါတယ်မြန်မာနိုင်ငံဘက်ကတိုက်ပွဲတွေကြောင့်လက်မြတွင်ကွန်စီတေပို့ဆောင်ရည်တွေထိခိုက်ခဲ့ရတယ်လို့အရှိတောင်ပိုင်းကော့ဘဇာနဲ့ဘင်္ဂလားဒေ့ပြည်မှာစစ်တော်ရဲလမ်းကြောင်းတွေထိခိုက်ခဲ့တယ်ဆိုပါတယ်ထို့သဖြင့်တန်နာကျောင်းနဲ့နေကဘာလက်ခေးတွေအတွားများနဲ့စိန်မာတင်ကျွန်းကိုစားရိတ်ခတ်လည်းမပုတ်နိုင်တဲ့ထိခိုက်ခဲ့ဖြစ်တယ်လို့ဘင်္ဂလားဒေ့အာဏာပိုင်တွေကပြောပါတယ်ဒီတော့ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ရိုဟင်ဂျာဒုက္ခသည်တွေဘင်္ဂလားဒေ့နိုင်ငံဘက်ထပ်မံဝင်ရောက်မှုတွေရှိနိုင်တယ်လို့ဘင်္ဂလားဒေ့နိုင်ငံဒုက္ခသည်ကူညီနေတဲ့နေပြည်တော်ဆိုင်ရာတာဝန်ခံကပြောပါတယ်မြန်မာနိုင်ငံဘက်ကဝင်လာတဲ့နောက်ထပ်ရိုဟင်ဂျာဒုက္ခသည်တွေကိုလက်မခံနိုင်တဲ့အကြောင်းမင်္ဂလာလေးနိုင်ငံဘက်ကညှင်းဆိုထားပြီးဒီအပိုင်းမှာနီလန်းမျိုးမျိုးနဲ့ရောက်နေတာတော့ရှိတယ်လို့သတင်းရတဲ့အကြောင်းသူကပြောပါတယ်